ကရင်ပြည်နယ်မြဝေမြို့အနီးရှိလက်ခတ်တောင်ဖျားကုန်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်မှ KNL နေနဲ့ပူးပေါင်းတော်လှန်ရေးအဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်သူတို့ရဲ့စခန်းကုန်းကိုလက်လွတ်ဆုံးရှုံးလိုက်ရလို့ဤမျိုးစုံနဲ့ပြန်လည်ရရှိရန်ကြိုးပမ်းလျက်ရှိပါတယ်။အဲ့ဒီလက်ခတ်တောင်စခန်းကုန်းဟာဖျားကုန်းဖြစ်တယ်လို့စစ်ကောင်စီတပ်ကဆိုထားပြီးစစ်ကောင်စီတပ်အနေနဲ့အဲ့ဒီနေရာမှာထပ်မံတပ်ဆွဲနေထိုင်တာတွေမပြုလုပ်ဘူးလို့ကတိပေးပါကချက်ချင်းဖယ်ပေးမယ်လို့ Cobra စစ်ကြောင်းမှုဗိုလ်တာဘော်ကဩဂုတ်လ29ရက်နေ့ကပြောကြားခဲ့ပါတယ်။စစ်ကောင်စီတပ်ဟာလက်ခတ်တောင်စကန်ကုန်းမှာရခင်ကလေးကတပ်ဆွဲနေထိုင်နေတာဖြစ်ပြီးထီးတွေ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲဖျားကုန်းပေါ်မှာနေပြီးကြေးရွာတွေအတွင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခြင်းကိုအစဉ်တစိုက်ပြုလုပ်နေတာကြောင့်တပ်စကန်ကုန်းကိုသိမ်းယူတာဖြစ်တယ်လို့ဗိုလ်တာဘော်ကဆိုထားပါဗျ။စစ်ကောင်စီတပ်အနေနဲ့အဲ့ဒီနယ်မြေကိုသာသနာ့နယ်မြေလို့သတ်မှတ်တယ်ဆိုရင်စစ်ကောင်စီတပ်ဘက်ကတာဝန်ရှိတဲ့အရာရှိတယောက်ယောက်ကဒီပေါ်မှာတပ်မဆွဲတော့ပါဘူးလို့တာဝန်ယူမှုတာဝန်ခံမှုပေးနိုင်မယ်ဆိုရင်မြည်သည့်လက်နက်ကင်အဖွဲ့စည်းကိုမှခွင့်မပြုတော့ပါဘူးဆိုရင်ချက်ချင်းပြောလိုက်ကျွန်တော်တို့ကအချိန်မီွေတက်ပြန်ရုပ်သိမ်းပေးမယ်လို့ Cobra စစ်ကြောင်းမှုဗိုလ်တာဘော်ကပြောပါတယ်စစ်ကောင်စီတပ်ဟာစစ်ရေးပြူဟာကြားတဲ့လက်ခတ်တောင်စကန်ကုန်းကိုလက်လွတ်လိုက်ရတဲ့အချိန်ကစပြီးအခုဩဂုတ်လအတွင်းအချိန်ပေါင်းများစွာထိုးစစ်ဆင်ပြီးပြန်လည်ရယူဖို့ကြိုးပမ်းမှုတွေပြုလုပ်ခါ KNL နေနဲ့ဘူးပေါင်းတော်လှန်ရေးအဖွဲ့တွေအနေနဲ့အဲ့ဒီနေရာကဖယ်ပေးမယ်ဆိုပါကစစ်ကောင်စီဘက်ကသာသနာ့နယ်မြေလို့ဆိုကတက်ဆွဲခြင်းပြုလုပ်မှာမဟုတ်ကြောင်းတာဝန်ယူတာဝန်ခံလျင်ယုံနိုင်စရာရှိမှာမဟုတ်ဘူးလို့ CDN ဗိုလ်ကြီးတဦးကပြောပါတယ်ဘာသာရေးကိုခုတုံးလုပ်ပြီးပြန်ရယူနိုင်ဖို့အမျိုးမျိုးစူးစမ်းနေတဲ့စစ်ကောင်စီကဗိုလ်တာဘောပြောသလိုဂရီတီမဲ့လူသားမျိုးတွေမဟုတ်ဘူးအစကတည်းကမှသာသနာ့နယ်မြေဆိုတာတိတိကျကျနဲ့တက်ဆွဲဗန်ဂါရီစောက်ထားတာမြင်နေရတာအဲ့ဒီနေရာကိုဖယ်ပြီးလိုက်ရင်အရင်ထက်ဆိုးတာတွေပဲဖြစ်လာလိမ့်မယ်စစ်ကောင်စီကယုံလို့ရတဲ့လူသားမျိုးလားပြန်စင်မိမယ်ဆိုတာကတော့သဘောမကျဘူးလို့ CDN ဗိုလ်ကြီးတဦးက ARD တိုင်းကိုပြောပါတယ်စစ်ကောင်စီနဲ့ BGF ဘူပေါင်းအဖွဲ့ဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲကရင်ဘူပေါင်းတပ်တွေရဲ့ထောက်ပို့လမ်းကြောင်းတွေနဲ့ကြေးရွာတွေကိုလက်ခတ်တောင်ဖျားကုန်းမှနေပြီးလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြုလုပ်လျက်ရှိပြီးတာသနာနယ်မြေလို့ဆိုတော့လဲစစ်ကောင်စီရဲ့ဗန်ကာများလက်နက်ကြီးပစ်ခတ်ရန်ပြုလုပ်ထားတဲ့နေရာတွေကိုအခိုင်အမာဆောက်လုပ်ထားတာကိုတွေ့ရှိရတယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာအခုချိန်ထိလဲအဲ့ဒီလက်ခတ်တောင်စခန်းကုန်းကိုပြန်လည်တက်ဆွဲလုပ်ပြီးမြေပြင်စစ်ကြောင်းအပြင်လေရင်ပစ်ကူတွေကိုနေ့စဉ်အသုံးပြုတိုက်ခိုက်လျက်ရှိပြီးတရင်တပ်ဖွဲ့အင်အားတွေတို့ကပို့ဆောင်လျက်ရှိပါတယ်အဲ့ဒီအချက်လက်တွေကိုကြည့်ချင်းတဲ့စခန်းကုန်းကိုလက်လွတ်ပြီးသာသနာ့နယ်မြေအဖြစ်သတ်မှတ်ပေးမှာမဟုတ်တာထင်ရှားတယ်လို့စီရီယံဘူကြီးကပြောပါဗျ။